มิงลาบาชิเชเบชกันดิบยอเปียนเลยจะทุเรศไปชิอะคุตะเข้ามาโรเชก็จำจ้าเล็กพิพิเมคลิปพิพิบอเนาะกูขนาดกูบอมาชีได้กูมีนามาชีได้มาลูชินได้มาลูอัดแต่อมวยนี่นี่กูใส่แฟมชีเบเน่มานามจิเบเน่บลูမျိုးအကောင်းဆုံးဖေရှားလို့ရမလဲဆိုတော့နီလန်းကိုပြပြမှာဖြစ်ပါတယ်ရှင်အဲ့ဒီနီလန်းကတော့ချေကပ်ရှင်မရေးတဲ့အတိုင်းပဲဝက်ရှင်းလုပ်တဲ့နီလန်းပဲဖြစ်ပါတယ်ရှင်အဲ့တော့ချေတို့တကုတ်ခနာကိုမှရှိတယ်ဘလူရှင်းတဲ့အမွှေးမြင့်လေးတွေကိုဖေရှားတဲ့နီနီယာမှာလူတော်တော်များများအသုံးပြုတဲ့နီလန်းလေးတွေကိုချေကပြပြပေးချင်ပါတယ်ပထမဦးဆုံးနီလန်းကတော့ရှိပင်းလို့ခေါ်တဲ့ရိတ်တဲ့နီလန်းပဲဖြစ်ပါတယ်နောက်တနည်းရကျတော့ချေတို့စပရေးဒါမှလို့ရှိရင်ခရင်တိုက်ကိုအသုံးပြုပြီးတော့ဖေရှားတဲ့နီပဲဖြစ်ပါတယ်နောက်ထပ်တနည်းကတော့လေစာပြစ်တဲ့နီပဲဖြစ်ပါတယ်ရှင်နောက်တနည်းကတော့ချေတို့ဒူတော်တော်များများလည်းအသုံးပြုနေရှိတဲ့နောက်တဲ့နီလန်းပဲဖြစ်ပါတယ်အခုနောက်ဆုံးနီးကတော့ချေဒီနေ့ပြောချင်တဲ့ဝက်ဆင်းလုပ်တဲ့နီပဲဖြစ်ပါတယ်ရှင်ဒီနေရာမှာချေကအယူအဆဆုံးပြောမယ်ဆိုလို့ရှိရင်တော့အဲ့ဒီရှေးပင်းလုပ်တဲ့ရိတ်တဲ့နီရောခရင်ဒါမှမဟုတ်ရှေစပရေးတိုက်သုံးပြီးတော့ဖယ်ရှားတဲ့နီရောလေစာပြစ်တဲ့နီရောနှုတ်တဲ့နီလန်းရောကိုချေကလုံးဝမကြိုက်ပါဘူးဘာဖြစ်လဲဆိုတော့ရှေးပင်းဒီချေတို့ရိတ်လိုက်တဲ့အခါမှာပြန်ပြီးတော့အမွှေးချမ်းတွေပတ်ပလာနိုင်တယ်နောက်တစ်ခုကပို့ပြီးတော့လေကိုယ့်ရဲ့အမွှေးပေါက်နှုံးကိုညံလာစီတယ်။နောက်တစ်ခုခရင်ဒါမှမဟုတ်လို့ရှိရင်ဒီ form ပေါ့နော်စပရေးတိုက်ကိုသုံးပြီးတော့ဖဲတဲ့နည်းရကြတော့သူက chemical တွေပါတဲ့အတွက်ကြောင့်မို့လို့အနည်းနဲ့များလဲအဲခနာကိုရေပြားအတွက်ဆိုးကျိုးရှိနိုင်တယ်။နောက်တစ်ခုကဂျိုင်းဝင်လဲမဲစီရယ်ပေါ့နော်။နောက်တစ်ခုနှုတ်တဲ့နည်းနှုတ်တဲ့နည်းရကြတော့တစ်ချဲကိုယ်တိုင်းနဲ့အရင်ကမတိခဲ့တော့လုံးဖြစ်တယ်ပေါ့နော်။အဲ့ဒါကြတော့ဘာဖြစ်စီလဲဆိုတော့ခြေတို့ရဲ့ဂျိုင်းဝင်လဲနည်းနည်းမဲစီတယ်။နောက်တစ်ခုကကျတော့ပူတီးလေးထားရပါတော့အဲ့ဒါတော့အဆိုးဆုံးပဲခြေအဲ့ဒါခုကြောင့်မို့လို့နှုတ်တာကိုရက်လိုက်တယ်ပြီးတော့နှုတ်တာကလည်းတကယ်ကိုအပေါ်ရှိတဲ့အတိုင်းပဲအမွှေးအကျန်းအရင်ကြီးပြန်ပောက်တယ်ပေါ့နော်ပြီးတော့ပို့ပြီးတော့လည်းအမွှေးထွက်နှုန်းကိုမြန်လာစီတယ်နောက်တစ်ခုကကျတော့လေစာပြစ်တဲ့နည်းအဲ့လေစာပြစ်တဲ့နည်းရကျတော့တော်တော်များများတော့တချို့ပေါ့သဘောကျကြတယ်ဘာဖြစ်လို့ဆိုတော့အလုရှုပ်သက်တာဝါတယ်အဲဘယ်တော့မှအမွှေးကပြန်မပောက်တော့ဘူးပေါ့နော်ဒါပေမဲ့တစ်ခုရှိတာကသူကတခါတည်းနဲ့မရဘူးပေါ့နော်ခြေတို့ကလုံးဝအမြင့်ပြက်အမွေးတွေပြန်မပေါက်တော့အရှိလေစာပြစ်ပေးရတယ်အဲ့ခါကျတော့လေစာဆိုတာတော့တည့်ရတဲ့အချိန်ပဲပြင်းတဲ့အတွက်ကြောင့်မို့လို့အဲခြေကတော့ဒီကိုယ့်ရဲ့အရင်ပြားကိုထိခိုက်မှုကတော့ရှိမယ်လို့တော့ထင်တယ်အဲ့ဒါကြောင့်တကယ်မို့လို့မလုပ်စီခြင်းအခုနောက်ဆုံးနည်းလမ်းဖြစ်တဲ့ဝက်ဆင်းလုပ်တဲ့နည်းရကြတော့ခြေကိုယ်လည်းသုံးပြနေရဆိုရင်တစ်နှစ်လောက်တော့ရှိပြီပေါ့နော်အဲ့နည်းရကြတော့လေခြေဥမှန်ပြောမလို့ရှင်ဝက်ဆင်းတစ်ခါလုပ်ပြီးပြီထားအမွေးတက်ကလေးတွေကလုံးဝအရန်ကိုကွာအမွှေးမြင်ပြန်ပေါက်တာတန်တဲ့လူဆိုရင်တော့မှကွာနှစ်ပတ်လောက်နေမှအမွှေးမြင်တလေပြန်ပေါက်တယ်ပေါ့နော်ဘာလို့ဆိုတော့ခြေလဲတူတူပဲမို့လို့အဲနောက်ကိုကအကလေးပေါ့နော်အမွှေးမြင်လေပြန်ပေါက်တာမတန်ဘူးဆိုတဲ့သူဆိုရင်တော့ခြေတင်တော့သုံးပတ်တောင်မှတလားလောက်ထိအိတ်စိတ်နေလို့ရမယ်လို့ထင်တယ်အဲနောက်တစ်ခုကကျတော့ခြေတို့ရဲ့ဒီချိုင်းသားလေးတွေကိုလည်းဒီဝက်ဆင်းလုပ်တဲ့နေရာပို့ပြီးတော့ဖြူလာစီတယ်ကိုကချိုင်းဆိုလို့ရှိရင်ပေါ့နော်အနက်အသက်ဆိုးတွေမထွက်ဘူးပေါ့နော်ပြီးတော့အမွှေးကျန်းကြီးလည်းပြန်မပေါက်ခင်းနဲ့ခဏခဏခဏလေးဝက်ဆင်းလုပ်မယ်ဆိုလို့ရှိရင်အမွှေးနူလေးတွေပဲပြန်ပေါက်တော့တယ်ပေါ့နော်အဲ့ဒါတော့ဝက်ဆင်းလုပ်ရှင်အကောင်းကျိုးဖြစ်ပါတယ်အဲ့တော့အခုချေကချေဝက်ဆင်းလုပ်ဖို့အတွက်အသုံးပြုနေတယ်လုံးဝ organic ပစ္စည်းလေးနဲ့ပဲလုပ်ခါတယ်ဒီ soup ကsugar west lady ပေါ့နော်ဒါလေးကိုချေကအဲကိုယ်တိုင်လည်းအသုံးပြုရင်းနဲ့ရှင်းပြအောင်မှာဖြစ်ပါတယ်ဒါကတော့ packaging အတင်းနဲ့ထွက်ထားတဲ့ Su Sugar West ရဲ့ Soft West နဲ့ Hard West ပဲဖြစ်ပါတယ်ရှင်။အဲ့တော့ခြေတို့အရင်ဆုံး Hard West လေးနဲ့စလိုက်မယ်ပေါ့နော်။ဒါကတော့ Hard West ရဲ့ packaging လေးဖြစ်ပါတယ်။အထဲမှာဆိုလို့ရှိရင်တော့ခြေတို့ကဒီလိုမျိုး West Blue အနေရံလေးဖန်ပလင်းလေးပေါ့နော်။အဲဒါလေးပါမယ်။နောက်ပြီးလို့ရှိရင်တော့ဒါ West လုပ်တဲ့နေရာမှာခြေတို့ဒီစက်ခနဲ့ဆွဲခွာတဲ့နေရာမှာလိုအပ်တဲ့မျိုးစက်ကူလေးတွေပေါ့နော်အဲ့လေးပါတယ်ခြေတစ်ခုတတိထားမိတာလေနောက်ပိုင်းမှာဒီဒါကတော့ packaging အစ်စ်ပေါ့နော်အာ soup sugar wax ကနေပြီးတော့ခြေတို့ဒီလိုမျိုးစက်ကူလေးတွေကိုအရေအတွက်ပို့ပြီးတော့များများထည့်ပေးတာကိုတွေ့ရတယ်အဲ့ဒါကတော့လုံးဝအကောင်းတဲ့အချက်တစ်ခုဖြစ်ပါတယ်နောက်တစ်ခုကကျတော့ခြေတို့ဒီလိုမျိုး wax လုပ်တဲ့အခါမှာဒီ wax လေးတွေကိုကော်ပြီးတော့တုံးရတယ်ဒီလုံးချောင်းလေးတွေပါပါတယ်အဟဝက်စကကြတော့ခြေတို့ကဒီလိုမျိုးဘီကီနီ line ဆိုတဲ့ဒီလိုမျိုးခြေတို့
ที่ private area บ่เนาะไอ้นามาชื่อมวยเมียนนี่ดิกูแพ้เนี่ยมาเลยต้องรู้ยาเลยแล้วพี่ NRM ชายด้วยเลยต้องรู้ยาเลยแล้วพี่ face บ่เนาะ face ตัวนี้นักการมวยดิบาลีดิมุสิมมวยดิดิเมียคงดิหน้าดิเปลี่ยนมีป้องนี่แต่ๆด้วยบาลีด้วยเลยตัวต้องรู้ยาเลยแล้วทุกคนจะดิมันได้ด้วยเนาะตัวตะโฮบ่ดิต้องรู้ยาเลยดิจ้อบัดดิบาลีเลยชาเลยดิใบมวยนี่ดิชื่อเดนสูเลยชาเลยบ่เนาะตัวไอ้บุคคลมาก็เลยเชรุดิโหลမျိုးဘလို့အသုံးပြုရလဲဆိုရင်နီလန်းလေးတွေကိုမြန်မာလိုမျိုးလဲတိချာရေးပြထားတယ်ပြီးတော့အသုံးပြုရတဲ့နေရာလေးတွေကိုလည်းဒီမျိုးပုံလေးတွေနဲ့တခွာပြထားရယ်ပေါ့နော်အဲ့တော့အခုခြေကဒီ how was ကိုဘလို့မျိုးအသုံးပြုရမလဲဆိုတာကိုလက်တွေ့လုပ်ပြသွားမှာဖြစ်ပါတယ်ရှင်အဲ့တော့ let's go အဲ့တော့ခြေတို့ပထမဟုတ်ဆုံးဒီလိုစလုံးတစ်ခုထဲမှာဘူးရဲ့တဝက်လောက်ထိရေးထည့်ပါမယ်มีနေထားကိုကြတော့แชร์တော့ဒီမှာအမြင့်ဆုံးထားလိုက်တယ်ဘာလို့ဆိုတော့မြန်မြန်လေးဒီ sugar wax လေးတွေပျော်ဖို့အတွက်ပေါ့เนาะဒီလိုလေးဆင်ပြီးဖို့နေမှာမဟုတ်ပါဘူးရှင် gas မျိုးကိုနေလဲကြိုးလို့ရပါရှင့်ဆက်ဆက်ချင်းမှာတော့ wax ရဲ့အနေထားအဲ့လိုမျိုးမာနေပါလိမ့်မယ်အဲ့လိုမာနေရနေแชร์တို့ကဒီလိုမျိုးမှွေလို့ရတဲ့ထီးပျော့သွားအောင် wax ကိုကြိုးရမှာဖြစ်ပါတယ်ရှင်အခုဆိုရင်တော့အသုံးပြုလို့ရပါပြီရှင် oops I'm backအဲ့တော့ခြေရုပ်ပထမဆုံးစပင်းရင်စီးပါမယ်။ဘာလို့လဲဆိုတော့ခြေကဒီနေ့ခြံကိုဝက်ဆင်းလုပ်ရမှာဖြစ်ပါတယ်ရှင်။ဒီနေရာမှာခြေရဲ့ခြံကကြည့်တော့မကောင်းပဲဖြစ်နေပါလိမ့်မယ်ရှင်။အဲ့တော့အဲ့အတွက်ကြိုပြီးတောက်မှတ်ပါမယ်ရှင်။ဒီလိုမျိုးကြီးရှိတာမကောင်းအရန်ရုပ်ပြတ်တယ်တွေ့ရမှာ။အဲ့တော့ခြေရုပ်ဒီနေ့ဓာကြီးတွေကိုဖဲပြစ်မယ်။ခြေရုပ်ဝက်ဆလုပ်တော့မယ်ဆိုရင်ကိုယ့်ရဲ့အသားကြီးက၆တွေ့နေရပါမယ်နော်။ပြီးရင်ကိုယ့်ရဲ့အမွှေးညင်လေးတွေကလည်းတလုံးမရဲ့သုံးပုံတစ်ပုံလောက်ရှိရမယ်နော်။အရန်တိုးလို့မရဘူး။ဒီနေရာမှာခြေအမွှေးလေးတွေကအပေါ်ဘက်ကိုထောင်နေရဖြစ်တဲ့အတွက်ကြောင့်မလို့ဝက်ကိုလည်းအမွှေးလေးတွေတွားရလမ်းကြောင်းတိုင်းခြေကတုတ်လိုက်ပါတယ်။တုတ်တဲ့အခါမှာလည်းတေချာတပြေးညီတဲ့ဖြစ်အောင်လို့တုတ်ပေးရမယ်နော်။ထူနေတဲ့နေရာထူပါနေတဲ့နေရာပါလို့မရဘူးနော်။ဒီလိုတုတ်ပြီးရတယ်ချက်ချင်းပဲစကူယူပြီးတော့ခြေတို့ဖိဖိပြီးရောကတ်ပေးရမယ်နော်ခွာတဲ့နေရာမှာကျတော့ခြေတို့ကအမွှေးလေးတွေထောင်နေတဲ့ direction တိုင်းမခွာဘဲနဲ့အမွှေးလေးတွေရဲ့ direction စန့်ကျင်ဘက်ကိုအဲ့လိုဇက်ခနဲ့ဆွဲခွာရမယ်နော်ဒီနေရာမှာတေချာဇက်ခနဲ့ခွာမယ်ဆိုလို့ရှိရင်လုံးဝမနာဘူးနော်နည်းနည်းကြံသေးတာလေးတွေကိုလည်းခြေတို့ချက်ပြီးတော့ waxing လုပ်မယ်နော်ကိုယ့်ရဲ့အမွှေးလေးတွေပေါက်ရလမ်းကြောင်းအတိုင်းကိုတုတ်မယ်ပြီးရင်ဒီလိုမျိုးစကူလေးနဲ့ဖိဖိပြီးတော့ကိုယ့်ရဲ့အမွှေးလေးတွေပေါက်ရလမ်းကြောင်းနဲ့ကျန်ကျင်ဘက်ကိုဇက်ခနဲ့ဆွဲခွာမယ်เนาะခြေပြောဖို့တစ်ခုကြံခဲ့လို့ဝက်စတုတ်ခံနေကြရင်ဒီလိုမျိုးလေးအရင်မှုတ်ပေးအောင်เนาะဆက်ဆက်ချင်းမှာတော့ဒီလိုမျိုးလေးနီနီလေးမယ်ဒါမဲ့ခဏပဲเนาะဒါကတော့ခြေရဲ့ before and after ကွာချားမှုပါရှင်အများကြီးပဲဒီမှာကြည့်အောင်5မိနစ်လောက်နေတဲ့ခါမှာတော့ခဏတော့နီနေတာတော်တော်တက်တာသွားပါပြီဒီ how was ကိုဘယ်လိုမျိုးအသုံးပြုရမလဲဆိုတာကိုအားလုံးပဲတေချာသိရှိသွားနိုင်မယ်လို့ချက်ထင်ပါတယ်။အခုချက်က how was ကိုမှဒါကဥပွက်လေးလင်းပြောလို့လည်းမကောင်းဘောနော်။ဒါပေမဲ့မလင်းပြောလို့ရှင်လည်းနားမလည်ပါဆိုတဲ့ကြောင့်မလို့ချက်လိုရင်းတူရှင်းမယ်။ဒီ how was နဲ့ပတ်သက်ပြီးတော့ bikini line area ကို washing လုပ်တဲ့နေရာကိုရှင်းပြပြမှာဖြစ်ပါတယ်။အဲ့တော့ဒီနေရာမှာခြေကကြိုပြီး request ရုပ်ရှင်လာကြတော့ခြေကအဲဒေတိုးကြီးပြောဖို့လဲအဆင်မပြေတဲ့အခါကြောင့်မို့လို့ခြေကဒီလိုမျိုး notes လေးရေးပြီးတော့ခြေမှတ်ထားရဖြစ်တော့ကြောင့်မို့လို့ဒီနေရာမှာခြေတစ်ချက်တစ်ချက်ကြည့်ကြည့်ပြီးတော့ပြောရမှာပေါ့နော်အဲ့တော့ပထမဦးဆုံးပြောမှာခြေ bikini line area ဆိုတာကအဲခြေပေါင်ကြံပေါ့နော်အပေါင်ကြံလိုက်ရဲပြီးတော့ခြေရဲ့ဒီ private area ပေါ့နော်ဒီ triangle area ပေါ့နော်မိကလေးဆိုလို့ရှိရင်ဒါလေးဆိုတော့ဒီအဲစီးခုံအပေါ်ဘက်ကဒီ bike နားတဝက်အမွှေးလေးပေါ့နော်အဲ့လေးတွေကိုဝက်ဆင်းလုပ်တဲ့နေရာချဲပြပြမှာဖြစ်ပါတယ်အဲ့နေရာမှာကျတော့တတိထားမှာရှိတယ်အဲ့ဒါဘာလဲဆိုတော့ဒီ area တွေကအယံတာနုနေပေါ့နော်ဒါအဲ့အကြောင်းမို့လို့ချဲကတတိထားပြီးတော့ဒီနေရာမှာသုံးဖို့လိုတာကိုပြောချင်တယ်အဲတခြားစီးစနစ်တကျသုံးမယ်ဆိုလို့ရှိရင်ဒီနေရာမှာလုံးဝမနာမကျင်ဘူးအဲ့တော့ပထမဆုံးချက်မိကလေးနဲ့ပတ်သက်ပြီးပြောပြမယ်ပေါ့နော်အဲချက်ကိုရိုင်းလဲဒါကအဲ့ဒီ bikini line area ကို washing လုပ်တယ်ပေါ့နော်အဲအဲ့ဒီခါမှာချက်ကောင်းတဲ့ချက်တွေပြောပြမယ်ဆိုလို့ရှိရင်ချက်တို့ဘလို့အမွှေးတက်လေး
ปลี่ยนปอกได้คํามาลงว่าไม่ยาวป่ะเนาะแล้วตะคู่อ่ะเปลี่ยนปอกได้นองแลนี้ว่าดิคือไฮจีนด้วยแหละกองเนี่ยอนันตติลงว่าไม่ถั่วผู้ป่ะเนาะอนันตัสซูริลงว่าไม่ถั่วผู้แล้วตะคู่อ่ะจะเชลดีบิกินี่ไลท์เอเรียสว่าเชล2พีซวัดได้ตัวนี้โหบิกินี่ป่ะเนาะวัดได้ตัวนี้โหซุ้มซูวัดได้ตัวนี้ด้วยสู้อัตแบบเลยไอ้ไอ้หนูเนี่ยปองจันนาลีดิแลผูลาซีดิอยากจ้านี่ด้วยจ้ะทีนี้ปอนไอซี่กองทับไว้เนี่ยก็อมวยเมียนจีดีก็จ้ะวัสซิงก็กู้ตัวปอนเนาะลุกขึ้นเลยยาได้ไม่ลุกขึ้นเลยยาได้อยากจ้านี่นะไปตะบีก็เฉยติๆจ้ะๆไม่ติดปอนเนาะพี่แล้วรอบคู่ก็ดีอะคู่เปล่าไอ้เจ้าอย่างนี้กูเฉยก็แจ้มมาอีอมีเนี่ยแหละอารมณ์กูฉิฉิขึ้นมาเลยเอาล่ะสวัสดีพี่ด้วยอยากจ้านี่แลวินจีไหนตัวเมคลีแลวินจีไหนเนาะดิจําหมดลูกทีนี้มาอีตะคู่รีเควสต์ลุกขึ้นมาสิအဲ့တော့အခုခြေကဘယ်လိုမျိုးဝက်ဆင်းလုပ်ရမလဲဆိုတော့ပြောပြမယ်နော်အပထမအဦးဆုံးခြေလို့ကခြေလို့ရဲ့ဒီ hair လေးတွေပေါ့နော်အဲ့ဒါကဒီတလက်မရဲ့၃ပုံ၃ပုံလောက်ပေါ့နော်အနည်းဆုံးရှည်ရမယ်ပေါ့နော်အရန်ရှည်လို့လည်းမရဘူးအရန်တူလို့လည်းမရအရန်တူရင်လည်းခြေဒီ wax လုပ်တဲ့ခါမှာမပါပဲနေလိမ့်မယ်အရန်ရှည်တဲ့ခါကျတော့ရှည်ရင်လည်းအဲ့လိုမျိုးအဲ wax နဲ့အရန်ရှည်တော့ညှိပြီးတော့ဆွဲခွာတဲ့ခါမှာတစ်ချက်သေးနဲ့မပါလာပဲနဲ့ညှိသွားတဲ့ခါမှာအရန်နာတယ်ပေါ့နော်အဲ့တစ်ချက်ရှိလို့ခြေကအရန်ရှည်လို့လည်းမရဘူးအရန်တူရင်တော့လည်းမပါမှာဆိုတဲ့ကြောင့်လို့အရန်တူလို့မရအောင်လို့ပြောရခြင်းဖြစ်ပါတယ်ပြီးတော့ချေတို့တကယ် wax လုပ်ပြီဆိုလို့ရှိရင်ချေတို့အဲ့အမွှေးနေလေးတွေရှိတဲ့တစ်ခုလုံးလုံးလို့မရဘူးပေါ့နော်ချေတို့နည်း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 ချင်းစီဖြည်းဖြည်းချင်းကိုအဲ wax ကိုတုပ်လိုက်ဆွဲခွာလိုက် wax ကိုတုပ်လိုက်ဆွဲခွာလိုက်လို့ရမယ်ဟုတ်ဆိုတစ်ခုလုံးကို wax တုပ်ပြီးလုပ်တဲ့အခါမှာတစ်ချက်တစ်ချက်တစ်ခါလေးကြာရင်တစ်ခုလုံးမပါလာလာဖြစ်တတ်တယ်ပေါ့နော်အဲ့ခါကျလို့ရှိရင်တွေးထွက်တာတော့ပြီးတော့နာအရန်နာကိုဖြစ်တတ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့တစ်ခုလုံးကိုထားတဲ့ wax လုံးလို့မရပါဘူးเนาะအာနောက်တစ်ခုကကြာရောကြာလေးဖြစ်ဖြစ်မိတ်ခလေးဖြစ်ဖြစ်အဲကျတို့အသားကြီးရန်နူရဲ့လူကြတော့တစ်ခါလေးကြာလို့ရှိရင်အဲတွေးလေးနည်းနည်းစုံယုံနေထားတော့ဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒါစိတ်ပူစရာမလိုပါဘူးရှုပ်စက္ကန့်ပိုင်းတွင်ပဲအေးဟာပြန်ပြီးတော့အာပျောက်သွားမှာပဲပေါ့နော်ဟိုလိုမျိုးကြီးတွေးထွက်တန်ယုံဖြစ်တယ်လို့မျိုးကြီးတွေးကြီးထွက်လာမျိုးမဟုတ်ဘူးပေါ့နော်အဲ့ဒါအရန်စိတ်ပူစရာတော့မလိုပါဘူးရှင်ဒါကတော့ hair wax နဲ့ပတ်သက်ပြီးတော့အကုန်လုံးပါပဲရှင် hair wax ကအရင်ဆုံးအပူပေးပြီးမှသုံးရမှာเนาะအခုထောက်မှာတော့ခြေက soft wax နဲ့ပတ်သက်ပြီးတော့ပြပြချင်ပါတယ်ရှင် soft wax ကကြတော့ခြေတို့လိုမျိုးအဖြူရောင်ပတ်ခီးခြင်းလေးနေလာပါတယ်အဲအထဲမှာလည်းခုနကလိုမျိုးပဲဒီလိုမျိုး wax glue လေးပါမယ် wax တွေကိုကောဖို့အတွက်ဒီလိုဒုတ်ချောင်းလေးနှစ်ချောင်းပါပြီးလို့ရှိရင်ခုနကလိုပဲဒီဆွဲခွာဖို့အတွက်စက်ခုလေးပါမှာဖြစ်ပါတယ်ရှင်အဲ့ chair software နဲ့ hair wax ပါကလည်းဆိုရှင် software ကကြတော့ hair wax လိုမျိုးအပူပေးစရာမလိုပဲဒီတိုင်းသုံးလို့ရပါတယ်ဒါပေမဲ့ software ကကြတော့ chair လက်မွေးလေးတွေခြေမွေးလေးတွေရှိတဲ့လူတွေအတွက်အဲ့လက်မွေးလေးခြေမွေးလေးတွေဖယ်ချင်တဲ့လူတွေအတွက်ပဲအဲသုံးလို့ရပါတယ်ကျန်တဲ့ body shape ပိုင်းနေမျက်နှာတွေကတော့သုံးလို့မရပါဘူးရှင်အဒါပေမဲ့ chair ကကြတော့ဒီလိုမျိုးခြေစလုံးမွေးလက်မွေးလေးတွေကမရှိလောက်မိပါပဲဆိုတော့အဲ chair ကတော့ဒီ software ကိုမသုံးပြတော့ဘူးเนาะနေလုတ်ပြီးမှဆောင်းလဲရှောင်းရည်လေးတွေကိုခြေပြပြမှာဖြစ်ပါတယ်ရှင်။ခြေတို့ wax မလုတ်ခင်တရက်ဒါမှမဟုတ်ရှင်နှစ်ရက်လောက်ကြိုပြီးတော့ body scrub body exfoliation လုပ်ပေးရပါမယ်။ဘာဖြစ်လို့လဲဆိုတော့ခြေတို့ရဲ့ဒီအမွှေးမြင့်လေးတွေမှာဖုန်နေမှုန်နေကြီးတွေကပ်ညှိနေတတ်တယ်ပေါ့နော်။ဆဲတီတွေရောပေါ့။အဲ့တော့အိဟာတွေကိုခြေတို့ကဒီလိုမျိုးဖယ်ရှားပြစ်လိုက်မယ်ဆိုလို့ရှင် wax လုတ်တဲ့အခါမှာပို့ပြီးတော့အဆင်ပြေလို့ပါ။ခြေရဝက်ဆင်းလုပ်ပြီးရဲ့ခါမှာရေချုံးမယ်ဆိုလို့ရှိရင်ရေအေးလေးနဲ့ပဲရေချုံးပေးပါเนาะ wax လုပ်တဲ့ခါမှာလည်းပေါပေါပါပါအင်းကြီးပဲဘူးဖို့မမင်းနဲ့အောင်เนาะနောက်ဆုံးတစ်ခုကတော့ခြေရ wax လုပ်ပြီးတဲ့ခါမှာရေမွေး lotion cream စတဲ့ဒီအရာတွေကိုဖြစ်နိုင်ရင်တော့တရက်လောက်မလိမ့်မဲနေစေချင်ပါတယ်ဒါပေမဲ့နောက်တစ်ခုကခြေရ wax လုပ်ပြီးအဆိုတက်ထင်းသိမ်းဖို့အတွက်လိမ့်ပေးဖို့လိုရပေါ့เนาะအဲ့အတွက်ကိုခြေရုပ်လိမ့်ညင်လို့ဆိုလို့ရှိရင် aloe vera gel ကိုလိမ့်လို့ရပါတယ်အဲ့တော့အားလုံးပဲခြေဒီဗီဒီယိုကိုတစ်နှစ်တက်လိမ့်မယ်လို့ခြေကပြောလိုက်ပါတယ်ရှင်အကဲရဲ့ Soup Sugar Wax ကိုဝယ်ကျင်နေဆိုလို့ရှိရင် Soup Homemade Page မှာတွားရောက်မယ်လို့ရပါတယ်ရှင်250 gram ဒီလိုဘူးကြီးတစ်ဘူးကိုမှ8000ကျပ်ပဲဖြစ်ပါတယ်ရှင် giveaway အနေနဲ့ကတော့ခြေကဒီ Soup Wax ရော
ဟာဝက်ဆီယောကိုတယောက်တော့သူကိုမဲဖောက်ပြီးမှာဖြစ်ပါတယ်ရှင်အဲ့တော့ဒီ giveaway plan မှာဝင်ရောက်ပါဝင်ကျင်နေဆိုလို့ရှိရင်เนาะ caption မှာရေးထားတဲ့ hashtag လေးနဲ့ဒူဒီဗီဒီယိုကို like and share လေးလုပ်ပေးပါအောင်เนาะဒီဗီဒီယိုကိုအဆုံးထိကြည့်ရှုပေးရတဲ့အားလုံးကျေးဇူးများကြီးတင်ပါတယ်ရှင်အဲ့နောက် video တွေမှာလည်း channel တူပြန်တွေ့ဦးမယ်เนาะတာယာသောနေ့လေးဖြစ်ပါစေရှင်တာတာ